ပေါ့เนาะသူတို့ကအဲ့လိုမျိုးရိုးစင်စက်ဒီလိုမျိုးနေရုပ်ထုတွေနဲ့နက်ကိုးကွယ်တဲ့ဒီအလေးချင်းရှိပါတယ်ဗျာဒီလိုမျိုးကိုးကွယ်တာကိုသူတို့လက်ထက်မှာပေါ့เนาะသူတို့ကစွန့်လွတ်ခြင်းတယ်ပေါ့เนาะစွန့်လွတ်ခြင်းတယ်ဒီနေရုပ်ထုတွေကိုလည်းစွန့်ပြစ်ခြင်းတယ်ဒီလိုမျိုးစော်ကားခြင်းနဲ့စိတ်တော့မပါဘူးပေါ့เนาะဒီလိုဖះကလွယ်ပြီးကျန်တာကိုမကိုးကွယ်ခြင်းလို့ပေါ့เนาะအဲ့လိုမျိုးဖြစ်ပေမဲ့တချို့အယူသီးတဲ့မျိုးတွေကကြတော့ဒီလိုမျိုးဒါမလုပ်သင့်ဘူးပေါ့เนาะဒီဟိုမိသားစုတွေကွဲမယ်ပါမယ်အဲ့လိုမျိုးပြောတယ်ဗျာအဲ့လိုမျိုးပြောတဲ့အတွက်အဲ့လိုမျိုးဒီလိုမျိုးစွန့်လွတ်တာအပြစ်ဖြစ်လာပါဘောเนาะနောက်ပြီးအဲ့လိုမျိုးပြောနေတဲ့ဟိုအယူသီးတဲ့ဟိုလူကြီးတွေရောပေါ့เนาะဘယ်လိုမျိုးအစွဲချွတ်အောင်လုပ်ရပါမလဲရှင်ဗျာအဲ့ဒါတော့နည်းနည်းကြကြဝန်းသူတို့ရှင်းပြရမှာပေါ့เนาะဟိုဒီနှက်ကိုမကိုးခဲ့ဘူးဆိုလို့ရှင်ကိုတို့မိသားစုကိုတခုခုများထိခိုက်အောင်လုပ်မလားဆိုတာကြောက်ကြတာပေါ့လူတွေဆိုတော့အကြောက်တရားနဲ့တတ်ရှင်တာဒါကြောင့်ဟိုကိုးခွယ်မှုကြောင့်ဘေးဖြစ်တယ်ဆိုတာအဲ့ဒါပဲကိုယ်ကရင်ကိုယ်ကရင်နဲ့စွန့်လို့မရတော့ဒီပုံမှာကိုကကြောက်စိတ်တွေဝင်သွားပြီးတော့စွန့်လို့လည်းမရတော့မစွန့်ရဲတော့ဖြစ်သွားတာဆိုတော့အဲ့ဒီခါကျတော့သူတို့ကိုပြောပြမှာပေါ့နော်ဇန္နာ၃ပါးမြင့်မြတ်တဲ့ဇန္နာ၃ပါးမိမိတို့ကိုယ်ကရင်နေပြီအဲ့ဇန္နာ၃ပါးကိုကိုယ်ကရင်တဲ့ပုံကိုယ်တွေကိုနှကောင်းနှက်မြတ်တရားနဲ့ဆောင်းချောင်ပေးပါတယ်အဲ့တော့နှကောင်းနှက်မြတ်တွေကိုလည်းမေတ္တာပို့အများဝေရတယ်လေအဲ့လိုဆိုလို့ရှိရင်နှကောင်းနှက်မြတ်တရားနေပြီးတော့မိမိတို့ကိုဆောင်းချောင်ပေးတယ်ဆိုလို့ရှိရင်ဒီအသေးအမွားတကယ်နှက်ရှိခိုင်းတော့ပေါ့နော်ဒီနှက်တရားအလုံးနှိမ့်တဲ့နှက်တွေပါအနေကရိုးရနဲ့တည်းဆိုတာအလွန်နှိမ့်တဲ့နဲ့တည်းနဲ့ဖြစ်ခိုင်းတော့ပါတော့ငါကနှိမ့်ပါလေ။အခုစင်တော့ကနဲ့တောင်မထင်ဘူးဒီဥစ္စာတွေကိုပိတ်တာတွေလိုပဲထင်တာနော်။တကယ်ရှိခိုင်းတော့ပိတ်တာတွေလိုပဲယူဆထားတာ။အဲ့တော့ဒီလိုဟာမျိုးတွေကမိမိတို့ကိုနှကောင်းနှက်မြတ်တရားဆွမ်းချောင်ပေးတယ်ဆိုလို့ရှိရင်အနောက်ချက်မဖြစ်ပါဘူး။ဟိုပရိကျွတ်လို့ဆွမ်းနေဆွမ်းနေဆိုတာကအဲ့တဘောပါတယ်လေ။ဝေဒာလီပြီမှာပရိကျွတ်တာပဲကြည့်တယ်။ဝေဒာလီမှာပရိကျွတ်တဲ့ခါမှာနဲ့တည်းရောက်လာတာပဲလေ။နော်နဲ့တည်းရောက်လာတဲ့ခါကျတော့တကိုးကြည့်တဲ့နဲ့တည်းလာရင်ဒီဘလူးတွေပါဆိုတာကိုပြေးရတာပဲလေဖဲပေးရတာပဲလေ။အဲ့ဒါပေါ်ပဲရတနာသုံးပါးကိုကိုယ်ွယ်စည်းကနေတူတယောက်ကိုနှကောင်းနှက်မြတ်တရားဆွံ့ချောင်ပီးတာဖြစ်ပါတယ်။အသွင်တင်တဲ့ဟာတွေကိုကြောက်ရှာသိမရှိပါဘူးမလို့ပါဘူးနော်။ကိုကသာမမှန်ကန်ကန်ရတနာသုံးပါးကိုကိုယ်ွယ်တက်ဖို့လိုတယ်ဆိုတဲ့အကြောင်းကိုရှင်းပြပေးရမှာပေါ့။ပြီးနှကောင်းနှက်မြတ်တရားဆွံ့ချောင်ပီးရတယ်ဆိုလို့ချင်းဒီနှက်တရားအစင်းနေတဲ့အကြောင်းကြောက်ကြရမလို့ဆိုတဲ့အကြောင်းပြောပြရမှာပေါ့နော်။